Lilo Najin Kakemune, Yang Yanjin Rigo, Tata Pyogenzi Wudre, Vortas Lingzi Gutong Sueva. Yosin at Jodamia Najin Kakajin Dwe. Vortex. Tombe Mune, Mandalay Chan Edas and Diayoma, Amuya Sainayare, Ninjoto Democratic Party, Nazi Party, Okata Ujo Minko, Sueso Tare, Tombe Boma, Ninelina Patapi, Alojane Tonga, Nane, Amechamalai Bare. I don't know the Muma, Ponya Shisato, Matamas, Yelvangian, Ujo Min Bosso Dare, Yazaji Boma, Ninelia Mugo, Dine, Lone Tonga, Nane Jacanzi, Amechamalai Bare. အခုချမှတ်လိုက်တဲ့ထောင်သားတော့ရခင်ကြားခံတဲ့ထောင်သားအပြင်အပူဆောင်ဖြစ်ပါတယ်ပြကြပြီတော့နော်ဒါလည်းသက်ဆိုင်နေမှရှိဘူးအပူဆောင်ဖြစ်တဲ့ဆိုပုံမှန်နှစ်နှစ်လေးရရှင်းလင်းကြမှာလည်းပေါ်ပြထားပြီဖြစ်ပါနိုဝင်ဘာလဆယ်နှစ်ရက်နေ့မှာဦးကျော်မြင့်ကိုခုနှစ်ကြိမ်မြောက်ရုံးထုတ်ခဲ့တာဖြစ်ပြီးထောင်ပြမှုပုံမှန်နှစ်နှစ်လေးအတွက်အမိန့်နှစ်နှစ်ချခဲ့တဲ့အပြင်ဒီနေ
ဦးကျော်မြင့်ကိုထောင်ကိုရာကိုတရှိခုနှစ်ဇန်နဝါရီလကရေးပေါ်စီမံအပ်ဥပဒေပုံမှန်၅ညပြည်မှုဆိုင်ရာဥပဒေပုံမှန်တရှိကိုလိုအရထောင်တန်ကိုနှစ်အမိန့်ချမှတ်ခဲ့ပြီးထောင်ကိုရာကိုတရှိခုနှစ်မေလမှာတော့ရေးစင်အကြီးထောင်ကနေဥပဒေအကြီးထောင်ကိုပြောင်းရွှေ့ခဲ့တာဖြစ်ပါတယ်ထောင်ကိုရာကိုစကိုခုနှစ်ဇန်နဝါရီလမှာတော့မန္တလေးဆေးရုံကြီးမှာစေကူတမှုခရယူနေစဉ်ထွက်ပြေးလွတ်မြောက်
Pusanga, Auto Balasani Yeniga, Sadden B, Tea Yonte, Sisini Rapture Barre, Kamia.